မင်္ဂလာပါခင်ဗျာ Dreampic Entertainment မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့ Windows Platform သုံးတဲ့လူတိုင်းသိထားတဲ့ System Restore Point ကိုဖန်တီးတဲ့နည်းလေးပဲဖြစ်ပါတယ်ဘာဖြစ်လို့ System Restore Point ကိုဖန်တီးထားတဲ့လဲဒီမေကွန်းအတွက်အဖြေကတော့အကြောင်းမျိုးကြောင့်ကျွန်တော်တို့ကွန်ပျူတာထဲမှာရှိတဲ့ data တွေကိုမိမိတော်၎င်းအခြားတဦးဦးမှတော်၎င်းမှားဖြတ်မိတတ်ကြပါတယ်ရိုးရိုး delete နဲ့ဖြတ်မိရင်တော့ recycle bin ထဲမှာပြန်ရှာလို့ရပါတယ်ဒါပေမဲ့ shift delete နဲ့ဖြတ်မိရင်တော့ပြန်ရှာဖို့ခက်သွားပါပြီအဲ့ဒါလိုမှားဖြတ်မိတဲ့ data တွေကိုသတ်မှတ်ထားတဲ့အချိန်တိုင်းတာအတွင်းပြန်လို့ချင်ရင်တော့ system restore point တစ်ခုကိုမိမိကွန်ပျူတာထဲမှာဖန်တီးထားရပါမယ်ခင်ဗျာအကြောင်းအရာခေါင်းစဉ်၄ခုနဲ့ပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1 enable system restore Number 2 create restore point Number 3 recover using system restore Number 4 undoing system change ပြုလုပ်ပုံပြုလုပ်နည်းလေးတွေကိုတစ်ချက်ချင်းပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးဆုံးကျွန်တော်တို့ search bar မှာ restore point ဆိုပြီးတော့ရှာပါမယ်System property အောက်ထဲမှာရှိတဲ့ system protection ကိုသွားပါမယ်ပထမဦးဆုံး protection က off ဆိုပြီးတော့ဖြစ်နေပါမယ်အဲ့ဒီခါကျွန်တော်တို့ configuration တွေကိုဝင်ပြီးတော့ turn on system protection ကို click လေးနှိပ်ရပါမယ်အဲ့ဒီမှာ disk space usage ဆိုတာရှိပါတယ်အဲ့ဒီမှာ current usage ကတော့0 byte ဖြစ်နေပါမယ်အဲ့ဒါကိုကျွန်တော်တို့စိတ်တိုင်းကြကျွန်တော်တို့ရွေးလို့ရပါတယ်ဘာလို့ဆိုလိုတာလဲဆိုတော့ကျွန်တော်တို့ထားခြင်းတဲ့ပြန် recovery လုပ်ခြင်းတဲ့ data ပမာဏကိုကျွန်တော်တို့ရွေးလို့ရပါတယ်ခင်ဗျာယခုကျွန်တော်တို့ system restore point တစ်ခုကိုဖန်တီးမှာဖြစ်ပါတယ်ကျွန်တော်တို့ search box မှာ restore point ဆိုပြီးရိုက်ရှာပြီးတော့ system property ရဲ့အောက်မှာရှိတဲ့ system protection ကိုတွားပါမယ်အဲ့ဒီမှာကျွန်တော်တို့create button ကိုနှိပ်လိုက်ပါမယ်ကျွန်တော်တို့ရိုက်ထည့်ခြင်းတဲ့ description ကိုကိုယ်စိတ်တိုင်းရိုက်ထားလို့ရပါတယ်ကျွန်တော်ကတော့ test 1ဆိုပြီးရိုက်ပြမှာဖြစ်ပါတယ် create club လေးကိုတစ်ချက်နှိပ်ပါမယ် restore point တစ်ခုကို create စလုပ်နေပါပြီrestore point တစ်ခုကိုအောင်မြင်စွာcreate လုပ်ပြီးပါပြီခင်ဗျာကျွန်တော်တို့ restore point တစ်ခုကိုပြန်ပြီးခေါ်မယ်ဆိုရင် system restore ကိုသွားပါမယ် next နှိပ်ပါမယ်အဲ့ဒီမှာကျွန်တော်တို့အရင်လုပ်ထားတဲ့create လုပ်ထားတဲ့နေ့စွဲနဲ့အချိန်ပါပါတယ် scan for effort program ဆိုတဲ့ cloud လေးကိုနှိပ်ပါမယ်အဲ့ဒီ cloud လေးကတော့ကျွန်တော်တို့ backup ဒီကျွန်တော်တို့ create လုပ် system restore point တွေတစ်ခုတစ်ခုလုပ်ခဲ့တာမှန်သမျှကိုသူကပြပေးမှာဖြစ်ပါတယ် system ထဲမှာရှိတဲ့လောက်သူပြပေးမှာပါအဲ့ဒါလေးကိုကျွန်တော်တို့ click နှိပ်ပါမယ်လောလောဆယ်တော့ကျွန်တော်တို့ backup လုပ်ထားတဲ့ file တစ်ခုမှမရှိပါဘူးကျွန်တော်တို့ပြန်ပိတ်လိုက်ပါမယ်ပြီးရင်တက်တလို့ရှိတဲ့ backup လုပ်ထားတဲ့ date နေ့စွဲလေးနဲ့ဟာ click လုပ်မယ်ပြီးရင် finish နှိပ်ပါမယ်ဒီနေရာမှာသူက restore point ကိုပြန်ပြီးခေါ်မလားဆိုပြီး yes or no မေးပါမယ်အဲ့ဒီမှာကျွန်တော်တို့ restore point ပြန်ခေါ်မယ်ဆိုရင်ကျွန်တော်တို့ yes ကိုနှိပ်ရပါမယ်ကျွန်တော်ကပြန်မခေါ်ချင်တဲ့အတွက်ကျွန်တော်က no ကိုနှိပ်ထားတာဖြစ်ပါတယ်ဒီနောက်ဆုံးပြောပြပေးမယ့်ခေါင်းစဉ်ကတော့အကြောင်းကြောင့် backup data ကိုမလိုအပ်တော့ပဲလက်တလောအခြေအနေကိုပြန်လို့ချင်တဲ့အခါလက်ရှိနေ့စွဲလေးကိုပြန်ရွေးပြီးမူလအခြေအနေကိုပြန်ခေါ်ခြင်းပဲဖြစ်ပါတယ်ခင်ဗျာအဲ့ဒီမှာကျွန်တော်ရှင်းပြချင်တာတစ်ခုကတော့ဥပမာအားဖြင့်ကျွန်တော်တို့မနေ့က
နေ့လယ်12နာရီမှာ backup restore point ကို run ခဲ့မယ်ဆိုရင်ကျွန်တော်တို့ဒီနေ့အခုလက်တော်ရှိတဲ့အချိန် data တွေကိုရမှာမဟုတ်ပါဘူးကျွန်တော်တို့မနေ့က12နာရီအထိဒီကွန်ပျူတာထဲမှာရှိခဲ့မဲ့ data တွေကိုပြန်ယူလို့ရမှာဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြည့်ခြင်းအပြင်ကိုယ့်ရဲ့ကွန်ပျူတာမှာ system restore point တစ်ခုကိုအဆင်ပြေပြေနဲ့အောင်မြင်စွာလုပ်နိုင်မယ်လို့မျှော်လင့်ပါတယ်သိချင်တာများရှိပါကအောက်က comment မှာရေးထားလို့ရပါတယ်ခင်ဗျာကျွန်တော်အလေးတင်တယ်လို့ပြန်လည်ဖြေကြားပေးမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ယခုလိုကြည့်ရှုပေးတဲ့အတွက် Dreambeat Entertainment မှာအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ Subscribe like နဲ့ share လေးတွေလုပ်ပေးဖို့မမေ့ပါနဲ့နော်